လဖဲ့ရီအိုတခါတော့ငါတင့်တယ်ခန်းနာလာတဲ့မြို့ဖို့ဆောင်တစ်ခုထဲမှာဘလတ်လို့ခေါ်တဲ့လဖဲ့ရီအိုလေးတလုံးရှိတယ်လဖဲ့ရီအိုလေးဟာတံမိုးကြီးပြီးအထိမခံတာကြောင့်သူ့ကိုကိုရှင်ပေါ်မှာတ ्यू တရာတင်ထားပြီးသူ့နှဘေးမှာလည်းပြောင်လက်နေတဲ့ခွက်လေးတွေဝင်းရံနေတဲ့ကွယ်ဂျာဒူးအမြင့်ဆုံးအစီကံတွေကမှလက်အိတ်ဝစ်စင်ထားတဲ့အစီကံကသာသူ့ကိုထိခွင့်ကင်ခွင့်ရှိတယ်ဘလတ်ဟာလှပလုံးနဲ့လက်ဖက်ရည်အိုးလေးဖြစ်တာနဲ့အညီသူမရဲ့ကိုယ်ပေါ်မှာအနုစိတ်တစားဆင်ထားတဲ့လက်ကင်ခွင်းနဲ့ကြားနှုတ်သီးတို့ပါရှိကြတယ်။အကောင်းစားရှင်စည်းကိုသာအသုံးပြုပြီးလက်မှုပညာနဲ့တစားဆင်ပြုလုပ်ထားတဲ့လက်ဖက်ရည်အိုးလေးတစ်လုံးပဲဖြစ်တဲ့ကွယ်။ဇွန်းတွေ၊ဒေအိုးတွေ၊လောင်စာတစ်တာအိုးကြီးနဲ့နာယီအိုးကြီးတို့အားလုံးကိုသူမအလှကညှို့ယူဆွဲဆောင်ထားတဲ့။ဒါပေမဲ့ဘယ်သူမှသူမကိုမချီးမွမ်းကြဘူး။သူမလို့တည်းများအားလုံးကိုလည်းအတိအမှတ်မပြုကြပါဘူးသူတို့အားလုံးကသူမကိုမနာလို့မရှုစိမ်ဖြစ်နေကြတယ်လေသူမကလာတာကိုသူတို့အနေနဲ့သူမလို့ဘရောမပြည့်ပြည့်စုံလာမှာမဟုတ်ဘူးဆိုတာကိုလည်းသိနေကြတယ်ဒါပေမဲ့ဘလတ်ကတော့သူမကိုဘော်ကချွေရင်းချက်တစ်ခုကိုသတိထားမိနေတာကြားပါပြီသူမရဲ့အဖုံးပေါ်မှာအကွဲရလေးတစ်ခုရှိနေတယ်အကွဲရလေးကတင်းငယ်လုံးတော့သူ့ပိုင်ရှင်ကတော့သတိမထားမိပါဘူးဘလို့ပဲဖြစ်ပါစေဘလတ်ကတော့စိတ်တက်ကြနေတဲ့။ပိုင်ရှင်အတွက်အပြစ်ကင်းတဲ့လက်ဖက်ရည်အိုးလေးဖြစ်နေပေမဲ့ဘလတ်ကိုယ်တိုင်ကတော့အနာစာရှိနေတဲ့လက်ဖက်ရည်အိုးလေးလိုပဲခံစားနေရတာပေါ့ကွယ်။အိုးငါ့ကိုအမတ်တရားတစ်ခုဖြစ်အောင်လုပ်ပေးပါလား။ငါမျက်နှာပြင်ပြောင်ပြောင်ပေါ်မှာမင်းရဲ့လက်ဖက်ရည်ဆက်လေးတစ်စက်လောက်ချပေးပါလား။ငါဘာဖြစ်လို့ချပေးရမှာလဲ။ဒါနဲ့နင်ကရောဘသူမို့လို့လဲ။အိုးတကယ်တော့ငါကနွားနှုတ်ခွက်လေးတစ်ခွက်ပါအရင်နွားခွက်လေးကကြကွဲပြီးတော့ပျက်စီးသွားလို့မင်းရဲ့အနားမှာလိုက်ဖက်မှုရှိအောင်ဆိုပြီးတော့ဝင်းရံထားဖို့ငါကိုတီတီချာချာမုံမှန်ပြင်ဆင်ပေးထားတဲ့ခွက်လေးမင်းနဲ့တွဲဖို့ငါကိုဈေးတွေအများကြီးပေးပြီးတော့ဝယ်ထားရတဲ့နွားနှုတ်ခွက်လေးတစ်ခွက်ပေါ့အိုးသိတ်ကောင်းတာပေါ့ဒီနေရာကိုရောနင်ကြိုက်ရဲ့လားကြိုက်တာပေါ့အစေခံမင်းကလေးတွေမင်းအကြောင်းပြောပြောနေလို့မင်းကိုမြင်မှုချင်နေတာကြပြီလीပြီးတော့အခုလိုမင်းကိုတွေ့လိုက်ရတော့ဟာမင်းကတိတ်လာတာပဲကွာကျေးဇူးပါပဲဘာဖြစ်သွားတာလဲငါကနင်းထင်းသလိုတိတ်လာတဲ့ရေနွေးအိုးလေးမဟုတ်ပါဘူးငါကရေနွေးအိုးဆိုပေမဲ့အစင်းကြောင်တစ်ခုရှိနေတယ်ငါကချီးမွန်းစကားတွေနဲ့မထိုက်တတ်ပါဘူးအစင်းကြောင်ဟုတ်လားဟုတ်တယ်ငါအဖုံးပေါ်မှာလေငါကလုံးဝပြည့်စုံပြီးအပြစ်ကင်းတယ်လို့ပြောဖို့မထိုက်တတ်ပါဘူးဘာတွေလျှောက်ပြောနေတာလဲမင်းကအပြစ်ကင်းတယ်ဆိုတဲ့စကားနဲ့အညီတကယ်ပဲအပြစ်ကင်းပါတယ်ကွာနင်းထားအောင်နားမလည်ပါဘူးဒီတခန်းလုံးဝလူတိုင်းကငါ့ရဲ့ချိုးရင်းချက်ကိုသိနေကြလို့တီတူပြောနေကြတယ်နင်းနားထောင်ကြည့်ပါလားတခင်းလက်ထဲကနေသူ့လွတ်ကျသွားရင်ဘယ်လိုလုပ်မလဲဟုတ်တာပေါ့ तू ကဘာကြောင့်ဒီလောက်မာနကြီးနေတာလဲ तू အဖုံးပေါ်မှာအစင်းကြောင်တစ်ခုရှိနေတယ်မဟုတ်လားတော်ဘောဒီလောက်ထိရောမောက်မလွနေလို့အစင်းချောင်းပေါ်လာလीငါကြားရတာတော့တိတ်ကိုထောင်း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 ဖြစ်လွန်လို့မိဘဆိုင်နဲ့ဝင်တိုက်မိပြီးပြရတဲ့တန်းရနေမှာပေါ့ဘာရဲ့ဒါဘလို့ဖြစ်နိုင်ပါလဲမိဆိုင်ကဖြင့်ဒီလောက်အမြင်ကြီးကိုမဖြစ်နိုင်တာအဖြစ်မှန်ကိုသိပြီဟိုတခါ तू အပြင်ထွက်မလို့ခုံလိုက်တာအပေါ်ကအဖုံးကအတ်သွားတာလीသူအရန်မခုံပါနဲ့လို့ပြောတာကို तू မနားမထောင်တာအခုတော့အစင်းကြောင်ကြီးထင်သွားပြီလေအမှန်ဆိုရင်တိတ်လာနေရမှာလေအခုတော့လေသူ့ပုံကိုကြည့်ပါဦးဟာတွေ့လားနင်ကြားတယ်မလားအဲကြားတယ်သူတို့ပြောတာတွေကလုံးဝကိုအသေးပဲမရှိပါဘူးတကယ်ဖျားစုပါမင်းကမိပန်းဆိုင်ကိုတိုက်ပြီလို့ခုံထွက်လိုက်လို့အဖုံးမှာအเจ้าထင်သွားတဲ့လေဒါဆက်စရာနှောက်စရာလားဒီနည်းနဲ့တော့အเจ้าထင်လာတယ်ဆိုတာလုံးဝမဖြစ်နိုင်ဘူးဘယ်လိုနည်းနဲ့များထင်လာရတာလဲဟိငါဘာမှမမှတ်မိတော့ဘူးကောင်းပြီအရေးမကြီးတာတွေကိုမှတ်မထားတာပဲကောင်းပါတယ်လीဒါပေမဲ့နင်မကြလိုက်ဘူးလားငါကအရန်ကိုလှပပြီးတော့အပြစ်ကင်းစင်နေရမယ်လीအဲ့ဒါငါတာဝင်မယ်မင်းကလှပပြီးအပြစ်ကင်းစရာမလိုပါဘူးအဲ့ဒါကမင်းရဲ့တောင်းဝင်လည်းမဟုတ်ဘူးထဲကားပြီးပြောတဲ့စကားတွေပါဒီမှာချစ်ခင်တဲ့သူကချစ်ခင်လိမ့်မယ်မုန်းတဲ့သူကမုန်းလိမ့်မယ်ဘလို့ပဲဖြစ်နေပါစေလူတကာချစ်သည်ဖြစ်စေမုန်းသည်ဖြစ်စေဒါတွေကိုမင်းဂယုစိုက်နေစရာမလိုပါဘူးစိုးရိမ်နေစရာလည်းမလိုဘူး
မင်းစိုးရင်ရမှာကမင်းကိုမင်းမြင်တဲ့အမြင်ကိုပဲဒါကမှအဓိကအရေးကြီးဆုံးပါပဲမကြာခင်မှာပဲလက်အိပ်ဖြူဝတ်ထားတဲ့အစီကံကဘလက်ကိုကောက်ကင်လိုက်တယ်သူမရဲ့အဖုံးကိုဖွင့်ပြီးဂျင်းရွေးလောင်းထည့်လိုက်တယ်ဘလက်ကလည်းသူမဘိုက်ထဲကိုရင်ရွေးထည့်တာကိုသိတဲ့ဘောကြတယ်ဘိုက်ထဲမှာသူမကိုနှွေးသွားစေတာကြောင့်မောဒါပေမဲ့သူမရဲ့အစင်းချောင်းကိုရုတ်တရက်လူမြင်သွားမှာကိုလည်းတစ်ချိန်လုံးကြိတ်ပြီးကြောက်ရွံ့နေတဲ့ဘလက်ဟာကြံတဲ့ကိစ္စတွေကိုတတိမထားမိပဲဖြစ်နေစင်မှာစိုးရွားတဲ့ဖြစ်ရက်တစ်ခုဖြစ်သွားခဲ့တယ်သူမရဲ့ပိုင်ရှင်ဝင်လာပြီးသူမကိုအလင်းစလိုကောက်ကင်လိုက်တာကြောင့်လက်ချော်ပြီးအောက်ကိုလွတ်ကျသွားပါတော့တဲ့ကဲကြပါဦးဒေဦးတွေဇွန်းတွေနွားနှုတ်ခွက်စတဲ့ပစ္စည်းအလုံးဟာသူမလွတ်ကျသွားတာကိုအထိတ်တလန့်ကြည့်နေမိကြတယ်ပြီးတော့ဘလက်ဟာကျမ်းမြင်ပေါ်မှာကြာကွဲသွားပါတော့တဲ့အဖုံးကလည်းကြေမွနေပြီးလှပတဲ့လက်ကင်ခွင်းနဲ့နှုတ်သီးတို့ကလည်းဘေးမှာပြန်ကျဲနေတော့တာပေါ့လှပတဲ့အိုးလေးကိုအခန်းပြင်ကိုတဲထုတ်သွားတာပေါ့ကွယ်အိုးဒီလိုဖြစ်လာမယ်ဆိုတာငါကြိုသိနေတယ်မှန်တယ်သူကသူဟန်ချက်ထိလိုက်တဲ့နဲ့နော်ဒါသူအစင်းချောင်းကြောင့်ဖြစ်မှာအသေးချာပဲဒါကြောင့်သူကသူပြုတ်မကြအောင်ဟန်ချက်မထိလိုက်နိုင်တာပေါ့အဲ့ဒါကဟုတ်လားငါအစင်းချောင်းကြောင့်ငါကြက်ခွဲသွားခဲ့တာလား။သူမကိုသူမမကာခွဲလိုက်နိုင်တာကိုဘလက်ကတနှုံနှုံဖြစ်နေတာပေါ့ကွယ်။သူမကိုထက်ခိုးထဲမှာရက်ပေါင်းများစွာပိတ်ထားလိုက်ပါတော့တယ်။ကြောင်းလဲသွားတဲ့ကံကြမ္မာကိုလည်းမယုံနိုင်အောင်ဖြစ်နေပါတယ်။ဒါကြောင့်ပဲနေညာမပြတ်ငိုကြွေးနေတော့တဲ့ကွယ်။အိုးဒီနေရာမှာနေရတာမုန်းတယ်။မီးမောင်ဆောင်ကြီးကိုလည်းလွမ်းလိုက်တာ။နူးညံ့နေတဲ့လက်အိပ်ဖြူလေးရဲ့ရှင်တွေတွေရဲ့နေအောင်ကြည့်ရဲ့ကုရှင်ရဲ့အားလုံးတရေရတာပဲအာအဲ့ဒါထူးဆန်းလိုက်တာငါအဲ့ဒီမှာနေတော့ကငါ့ကိုလူတွေဘယ်လိုထင်မလဲဆိုတာကိုတစ်ချိန်လုံးစိုးရိမ်နေခဲ့တယ်နေကြည့်နွဲ့နွဲ့လေးကိုခန်းစားဖို့တော့မတွေးမိခဲ့ဘူးငါမှတ်မိတဲ့လောက်တော့နေရာအောက်မှာငါအစင်းချောင်းတွေကိုလူမြင်သွားမှာပဲကြောက်နေမိခဲ့တာငါမှအစင်းချောင်းလေးတိတိလေးတွေအတွက်နဲ့အချိန်တွေကိုငါအများကြီးဖြုံးခဲ့မိတာပဲရက်အနှဲငယ်ကြာပြီးတဲ့နောက်အစီကံမာလေးတယောက်ကနှင်းစီဘန်းကိုကင်ပြီးဝင်လာခဲ့တယ်။ဘလက်ရဲ့ဘေးမှာခြားထားလိုက်တယ်။နှင်းစီဘန်းကလေးရဲ့အမြင့်ကတော့အိုးထဲမှာမဆိုက်ရသေးပဲအဝတ်နဲ့ထုတ်ထားတဲ့ကွယ်။နင်ဘာကြောင့်ဒီလိုရောက်လာလဲ။နင်လည်းပြုတ်ကျလာတာပဲမလား။ပြုတ်ကျတယ်ဟုတ်လား။ဘယ်ကလဲ။ငါကဒီလိုရောက်တာနိုင်ပိုင်းပဲရှိသေးတယ်။ငါ့ကိုအပင်ဆိုင်မလို့ယူလာတာတဲ့။နင်ကိုအပင်ဆိုင်ပေးချင်မှမဟုတ်ဘူး။နင်မလည်းငါလိုပဲဖြစ်ချက်ရှိနေတယ်။နင်မစိုးရိမ်နဲ့လေ။စိုးရိမ်လား။စိုးရိမ်ကငါပြစ်ချက်မဟုတ်ဘူး။ငါကိုယ်ရဲ့အစိတ်အပိုင်းတွေပဲလေ။ငါကတော့ငါရဲ့စိုးရိမ်ကိုတိတ်ချစ်တာပဲ။ဒါပေမဲ့အထိတ်ပဲမရှိလိုက်တာ။နင်ပြစ်ချက်ုံနဲ့ချစ်လို့မရအောင်လေ။စိုးရိမ်ကပြစ်ချက်မဟုတ်ပါဘူး။ကုံကုံပြောရရင်ဒီစိုးရိမ်ကြောင့်ပဲနှင်းစီဆိုတာဖြစ်လာတာပဲလေ။လူတွေမုန်းသည်ဖြစ်စေချစ်သည်ဖြစ်စေဒါပေမဲ့ငါကတော့ငါကုန်ငါပဲချစ်တယ်ဒီခိုက်မှာပဲပန်းရှင်ဖြစ်သူဟာသူ့အဖိုးတန်အိုးကလေးကိုသတိတရလာကြည့်တယ်အိုးငါမင်းအတွက်စိတ်မကောင်းလိုက်တာကွာမင်းကိုဒီအတိုင်းတော့လှုပ်ပြစ်လို့မရနိုင်ဘူးငါဘာလုပ်ပေးရင်ကောင်းမလဲဘလက်ကိုဘာလုပ်ပေးရမလဲဆိုတာကိုပန်းရှင်ကတွေးနေတော့ဘလက်ကအခုလိုစဉ်းစားမိလိုက်တာပေါ့အိုးငါမြေအိုးခွဲဖြစ်နေတာတော့မှသူကငါ့အခုတည်းချစ်နေတော့မှာပဲလားငါ့ရဲ့အစင်းချောင်းသူ့လုံးဝဂရုမစိုက်ခဲ့တာ哦ငါဘာကြောင့်တတိမထားမိခဲ့ပါလဲနွားနှုတ်ခွက်လေးပြောတာမှန်နေတယောက်ယောက်ကချစ်တဲ့သူရှိသလိုတယောက်ယောက်ကမုန်းတဲ့သူလည်းရှိမှာပဲလေအဓိကကတော့ငါစိတ်ကိုကပြုတ်ပြင်တတ်ဖို့ပဲလိုတယ်ငါဟာတစ်ချိန်လုံးမကောင်းမြင်ခဲ့မိတယ်အခုချိန်ရစပြီးရှေ့ဆက်လျှောက်ဖို့အတွက်အချစ်ကိုပဲငါရွေးချယ်သွားရမယ်ဘလက်ဟာနောက်ဆုံးတော့လွတ်လပ်ပေါ်ပါသွားတဲ့ကိုမဖြည့်ရှင်းနိုင်တဲ့ဝင်တို့ဝင်ဖို့ကိုတစ်ချိန်လုံးဖြည့်ရှင်းဖို့ကြိုးစားနေခဲ့မှန်းသဘောပေါက်သွားတဲ့ကွယ်။သူမဟာတပြင်းချရင်သူ့သခင်ကိုမော့ကြည့်လိုက်တဲ့။ဟာကြည့်ပါဦး။သူငါ့အတွက်ဝမ်းနည်းနေရှာတာပဲ။သူကတော့ငါ့ကိုမစွန့်ပြည့်ရသေးတာပဲ။ငါဘာကြောင့်ငါ့ကိုငါအရှုံးပေးရမှာလဲ။ဟွန်းစဉ်းစားစမ်းပါ။ဘယ်လိုပြန်ကူညီပေးရင်ကောင်းမလဲ။
ဘလတ်ဟာခဏလောက်စဉ်းစားလိုက်ပြီးအကြံရသွားတဲ့မနှင်းစီရှိရပဲအဲ့ဒါဟုတ်တယ်ငါ့ကိုပန်းအောင်လောက်ခိုင်းမို့စူးစားရမယ်ဘလတ်ဟာမနှင်းစီအနာကိုခတ်တုတ်တုတ်လေးတိုးကပ်သွားတဲ့တမဲပစ္စည်းတွေရဲ့လှုပ်ရှားမှုတွေကိုလူသားတွေကကြည်ခွင့်မရှိတဲ့အတွက်ကြောင့်မလို့သူတခင်မမြင်အောင်လဲသူ့မှာဂရုစိုက်ရသေးတယ်လေမနှင်းစီနဲ့ပူးကပ်နေလိုက်ပြီးသူ့မဥကောင်းကိုလည်းမနှင်းစီဘက်မျက်နှာမူပေးလိုက်တဲ့ဟုတ်ပြီဒီနေသားဆိုပိုကောင်းဝင်ဒါမှသူလည်းသဲလွန်စာရတော့မှာပိုင်းရှင်ဟာဇပွဲစီကိုပြန်လျှောက်လာချိန်မှာတော့အိုးလေးနဲ့နင်းစီပန်းဟာပူးကပ်နေတာကိုထူးဆန်းစွာတွေ့လိုက်ရတော့တဲ့နေပေါင်းပန်းနဲ့ပန်းဟုကဘာကြောင့်များနီနီကကပူးကပ်သွားရတာလဲဟာထားပါတော့လေငါလည်းအခုထိအကြံလုံးဝမထုတ်ရသေးဘူးနေဟုတ်ပြီဟုတ်ပြီနင်းစီပန်းကိုမင်းထဲမှာထည့်ဆိုင်လိုက်မယ်အိုးသိကောင်းနဲ့အကြံဉာဏ်ပဲဟာငါဉာဏ်ကြီးရှင်ပဲဟာဟုတ်ပြီရှင်လဲအခုတော့အကြံရသွားပြီပေါ့သူဟာဘလတ်ကိုလက်တစ်ဖက်ကကင်ပြီးနှင်းစီပန်းကိုနောက်တစ်ဖက်ကကင်ရင်အချိန်ဆွဲမနေတော့ပဲဥယျာဉ်ထဲကရွှင်စည်းတွေနဲ့အတူနှင်းစီပန်းကိုအိုးထဲထည့်ပြီးတယုတ္တရစိုက်ပြိုးလိုက်တော့တယ်နောက်ပြီးအပေါ်ကနေရေလောင်းပေးလိုက်ပါတော့တယ်တိတ်လာတဲ့ပန်းအိုးလေးတဲကနေတိတ်လာတဲ့ပန်းမင်လှလှလေးဖြစ်သွားတော့တာပေါ့ကွယ်ဘလတ်ဟာအခုဆိုအပျော်ဆုံးပန်းအိုးလေးဖြစ်လို့သွားပါပြီ။ကွယ်နေတာပဲဖြစ်ဖြစ်အနားဆုံးနေမညီမညာပဲဖြစ်ဖြစ်အရေးမကြီးတော့ပါဘူး။ဘဝတစ်လေးကိုလည်းကျေနပ်နေမိပါတယ်။နေကြီးနင်းနွေးမှာလက်ဆက်တဲ့လူနူအေးလေးကိုနေ့တိုင်းရှူဆိုင်နေမိပါတော့တယ်။သူမဘွားကိုကြည်ကြည်နဲ့နဲ့လက်ခံလိုက်ပြီးတဲ့နောက်မှာတော့သူမစီမပြစ်ချက်ဆိုတာမရှိတော့ပါဘူး။ကွဲနေတဲ့အိုးလေးမဟုတ်တော့သလိုအစင်းချောင်းထင်နေတဲ့လက်ဖက်ရည်အိုးလေးလည်းမဟုတ်တော့ပါဘူးတဲ့ကွယ်။သူမဟာဘလတ်ပါပဲကွယ်။